လူမှုအကျိုးပြုစီးပွားရေးလုပ်ငန်းတွေလုပ်မယ်ဆိုလို့ရှိရင်အရင်းနှီးနဲ့နည်းပညာကစားထောက်ပံ့ပေးမယ်လို့မြန်မာနိုင်ငံလူငယ်စုဦးတည်ထွင်သူလုပ်ငန်းရှင်တွေကပြောဆိုလိုက်ပါတယ်ဒီသတင်းကိုပိုင်ဆိုးပေးပို့ထားပါတယ်ရှင်မြန်မာနိုင်ငံမှာစီးပွားရေးလုပ်ရင်လူတို့အကျိုးဖြစ်နိုင်မဲ့လုပ်ငန်းတွေနည်းနေသေးတယ်လို့လောက်ကင်နေသူတွေနဲ့ပညာရှင်တွေကပြောပါတယ်နိုင်ငံခြားလာရောက်ရင်းနှီးမြှုပ်နှံသူတွေကပဲအဓိကလုပ်နေကြသေးတာပါကျွန်တော်တို့အနေနဲ့နံပါတ်1ကတော့ဒီလူမရှိဘူးလူမရှိဘူးဆိုတာကလူတွေကများနေတယ်ဒီဟာလုံးမဲ့ talented လူတွေမရှိဘူးအရင်းအီးမရှိကြဘူးနိုင်ငံသားတွေဘယ်လိုလုပ်နိုင်လဲဆိုတော့နိုင်ငံသားအရင်းအီးအထောက်ပံ့နေရကြတယ်မြန်မာပြည်ကိုမြန်မာအချင်းချင်းလုပ်မယ်ဆိုရင်ထောက်ပံ့မဲ့လူရင်းနှီးမြှုပ်နှံမဲ့လူတွေမရှိဘူးနောက်တခြားအခက်အခဲတွေလည်းအများကြီးရှိတဲ့အတွက်ကြောင့်လုံးနိုင်မဲ့ဟိုအကန့်အသတ်တွေများပါတယ်ခင်ဗျအဲ့ဒါကြောင့်ကျွန်တော်တို့ MYE အနေနဲ့ကတော့ပါလဲဆိုတော့တကယ် social enterprise လုပ်ချင်တဲ့လူတွေကိုကျွန်တော်တို့ကအရင်းအီးရောနည်းပညာရောဟိုဈေးကွက်ကောကျွန်တော်တို့ကဒီထောက်ပံ့ပေးမှာဖြစ်ပါတယ်ခင်ဗျာ။တချို့ကလည်းပရဟိတလောက်တာနဲ့ခွဲခြားနားမလည်နိုင်ကြသေးဘူးလို့စီးပွားရေးပညာရှင်တွေကပြောပါလေ။လူမှုအကျိုးပြုစီးပွားရေးကိုလူတွေပိုနားလည်လာနိုင်မှုဖိုရမ်တစ်ခုကိုရန်ကုန်မြို့မှာမတ်လ25ရက်နေ့ကပြုလုပ်ခဲ့ပါတယ်။ကျွန်တော်ဒီဖိုရမ်ပြီးသွားလို့ရှိရင်လူတွေအနေနဲ့ကသိသွားမှာဒီ social enterprise ခေါ်တဲ့လူမှုအကျိုးပြုစီးပွားရေးလုပ်ငန်းဆိုတာပါလေ။လူမှုအကျိုးပြုစီးပွားရေးလုပ်ငန်းတွေမြန်မာနိုင်ငံမှာလက်ရှိမှာဘလို့ကဏ္ဍရက်တွေကနေပြီးတော့လုပ်နေပြီလေနိုင်ငံတကာမှာရောလူမှုကျူစီးပွားရေးလုပ်ငန်းတွေကဘလောက်ထိတိုးတက်နေပြီလဲရောက်ရှိနေပြီရှေ့တန်းကိုရောက်ပြီလဲဆိုတော့ကဏ္ဍလေးတို့ကျွန်တော်တို့အနေနဲ့ပို့ပြီးတော့မြင်မိပါမယ်ပြီးတော့မှတစ်ဆင့်ကျွန်တော်တို့ကလူမှုကျူစီးပွားရေးလုပ်ငန်းနဲ့ပတ်သက်တဲ့လုပ်ငန်းရှေ့လျှောက်မြန်မာနိုင်ငံမှာလိုအပ်တဲ့လုပ်ငန်းတွေကိုကျွန်တော်တို့က Rich Council မြန်မာနဲ့ပူးပေါင်းပြီးတော့ကျွန်တော်တို့ဆက်ပြီးတော့လုပ်သွားဖို့ကျွန်တော်တို့ရှိပါတယ်ခင်ဗျလက်ရှိမှာတော့နိုင်ငံတွေမှာလုပ်နေတဲ့စီးပွားရေးလုပ်ငန်းတွေအနေနဲ့လူမှုအကျိုးပြုစီးပွားရေးလုပ်ငန်းအဖြစ်လောက်ကိုင်းနိုင်မဲ့စီးပွားရေးစွမ်းဆောင်မှုမူဝါဒကိုမြန်မာနိုင်ငံလူငယ်စုတီထွေလုပ်ငန်းရှင်များအသင်းကရေးဆွဲနေတယ်လို့သိရပါတယ်ခင်ဗျာကျွန်တော်ပိုင်ဆိုပါ